အားလုံးပဲမင်္ဂလာပါကျွန်တော်နာမည်အောင်ကျော်ထွန်းပါခင်ဗျဒီဗီဒီယိုမှာသရတန်အားတန်ထွက်ကိုလေ့ကျင့်ကြမယ်အားတန်ထွက်ကိုဘယ်စကားလုံးတွေမှာအသုံးပြုနေတယ်လဲဆိုရင် tub, want, box, wash. စတဲ့စကားလုံးတွေမှာအားအတန်ထွက်ပြရတယ်အားအတန်ထွက်တဲ့အခါမှာကိုယ့်ရဲ့ရှာကမဲယူနဲ့ကတ်နေပေးရမယ်ပြီးတော့အတန်ထွက်တဲ့ချိန်မှာကိုယ့်ရဲ့ရှာထိတ်ကအုပ်ပိုင်းသွားရဲ့အနောက်ကိုထိနေရမယ်အတန်ထွက်ကြည့်အောင်အနောက်ကနေလိုက်ပြီးအတန်ထွက်ကြည့်ပါကျွန်တော်အတန်ထွက်မရှင်းတာမျိုးနားမလည်တာမျိုးဆိုရင်ဗီဒီယိုကိုခဏလေးရခိုင်ပြီးစကားလုံးရဲ့အောက်မှာအတန်ထွက်လေးထိပေးထားပါတယ်အဲ့ဒါလေးကိုကြည့်ပြီးကိုယ့်ရဲ့အတန်နဲ့သူ့ရဲ့စကားလုံးအတန်ထွက်နဲ့ပြန်ပြီးတိုက်ကြည့်လို့ရပါတယ်လက်ကျင်ခံတွက်ရအောင် Aunt, block, bob, box, comb, chop, cub, cotton, doll, dot, drop, flock, flop, fund, got, gotten, hunk, hot, job, knob, knock.